だろ、前だ。あ、電話動かないの？ကျွန်တော်ကာရီတာလင်းထက်ကိုမိတ်ဆက်ကြရလဲပဲထင်းထားတယ်အများကြီးပို့ပြီးတော့စိတ်ဝင်စားကြတယ်လက်ခံကြတယ်ဆိုအများကြီးဝမ်းသာတယ်ပြီးတော့ဇလန်းပေါ်လည်းပဲသူတို့တအားကိုအဲဘယ်လိုခေါ်မလဲမျောလင်းကြတယ်ပေါ့နော်အဲ့တကယ်အခြေစူးအများကြီးတင်တယ်ဘာလို့မရှိပါဘူးဟယ်လိုလူလုံးတည်ဟယ်လိုဒီဇက်ကားမှာကတော့လင်းထက်ဆိုတဲ့ character ပေါ့နော်လူငယ်၄ယောက်တည်းတစ်ယောက်ပေါ့နော်သူကကြတော့အဲနည်းနည်းပြောပြပွားနေတဲ့ဇကားကိုရှင်းမကြည့်နောက်မကြည့်နဲ့လို့ရှင်းရအောင်ပြောတဲ့ကောင်လေးတစ်ယောက်ပေါ့ဒါပေမဲ့အဲသူမှလည်းပဲသူ့ရဲ့ comedy drama story ကရှိရပေါ့ကိုကသူ့ရဲ့အမေရဲ့အကျွေးကိုပထွေးပေါ်မှာတင်နေတဲ့အမေရဲ့အကျွေးကိုဆက်ချင်တဲ့ကောင်လေးတစ်ယောက်အားဆက်ချင်လို့ဒီအိမ်ကိုရောက်လာပြီးတော့စုတော်ငွေကိုလိုချင်လို့လာပြီးနေတဲ့ကောင်လေးတစ်ယောက်ဖြစ်ပါဝင်ထားပါတယ်ခင်ဗျဟုတ်ဒါကကျွန်တော်တကယ်တဖွဲ့သားတော့အလောက်ကြီးမျှော်လင့်မထားဘူးဘာလို့လဲဆိုတော့ဟိုလောကအလုပ်တော့အကောင်းဆုံးလုပ်တာပေါ့ဒါပေမဲ့ထွက်တဲ့ခါမှလည်းပဲလူဆိုးရင်စကတော့ရှိရပေါ့အဲ့တော့ဒါပေမဲ့လည်းပဲကိုမျောထားတဲ့အများကြီးပို့ပြီးတော့အဲကိုရိုင်းပေါ်ဝစကားပေါ်ဝအများကြီးပို့ပြီးအားပေးပေးကြတယ်စိတ်ဝင်စားကြတယ်တကယ်အများကြီးလဲခေစုတင်ရတယ်ဝမ်းလန်းဝမ်းသာတယ်ပြီးတော့ကိုကလည်းပို့ပြီးတော့အာ appreciate လုပ်ရတာပေါ့နော်အော်ငါတို့လောက်ခဲ့အလုပ်တွေကဒီလောက်ထိအဲလက်ခံပါလားစိတ်ဝင်စားကြပါလားဆိုရအတီလေးဟုတ်ပြင်ဆင်ရတဲ့အပိုင်းကတော့အထူးသဖြင့်ကျွန်တော်ကဟိုဒီနှစ်ခင်မဟုတ်တော့လေတူလွန်ခဲ့တဲ့1960လောက်ကိုသွားတာဆိုတော့အဝိစားပိုင်းပေါ့နော်အဝိစားအပြင်ဆင်ပိုင်းနေယူဆိုင်ရတယ်ပေါ့နောက်ပြီးတော့အခက်ခဲအနေနဲ့ဆိုလို့ရှိရင်ကတော့အဲဒီရိုက်တဲ့အခါမှာဒါကပထမအဦးဆုံးဒီရိုက်ကူရဲ့တွေ့ကြုံ series writer ဖြစ်နေတော့လေကိုကြောင့်နောက်ဆက်ဖြစ်မှာကိုတော့အားဆိုးတယ်အဲ့တော့အဲကိုရိုင်းကိုဘလောက်လုံးနိုင်မလဲကိုဘလောက်ထိကိုစူးစမ်းပေးနိုင်မလဲအစွမ်းကုန်ကိုလောက်ခဲ့တယ်ပေါ့နော်ပြီးတော့ရိုက်တဲ့အခါမှာလည်းပဲကျောင်းသွားတဲ့အခက်ခဲရေဆိုပင်မနာရေရှိတယ်ကိုတခါမှမကြုံဘူးအခက်ခဲမျိုးတွေလည်းရှိရဲဆိုလို့ရှိရင်ကြောက်လို့ရှိရင်လည်းကိုဩဒါကဘယ်သူမှမစုံကျောင်းသွားမှာပဲအငါကပင်မန်းပြီးလက်ချက်လို့ရှိရင်တစ်ဖွဲ့သားလုံးတစ်ခွရောက်မယ်အစမပြေမဲ့ဆိုပြီးတော့ကိုအဲ့လိုမျိုး team work တစ်ခုအနေနဲ့ပေါ့နော်အဲ့လိုစိတ်တက်နေပဲလောက်ခဲ့ရတာဒါကလူငယ်ဖြစ်တတ်တဲ့ပိုးပြီးတော့စီးလုံးမှုကတော့အများကြီးပိုးပြီးတော့ရှိတာပေါ့ပြီးတော့ဟိုအချင်းချင်းဖြစ်နေရောအရင်ရှိန်တာကြောက်တာမျိုးတွေတော့မရှိတော့ဒါကအထူးကအတားကြပါဒါမှမဲ့ပဲလူငယ်အခုလို့လောက်ခွင့်ရရဆိုလည်းပဲတကယ်ကိုလူကြီးတွေကနေရာတစ်ခုပေးလို့ပေါ့နော်အဲ့တော့ဒီနေရာပေးရဲ့လူကြီးတွေအထူးသဖြင့်စိန်ထည့်ရုပ်ရှင်ထုတ်လုပ်ရေးပေါ့နောက်ပြီးတော့ဒီတာဝန်ရှိသူများအားလုံးကိုတကယ်ကျေးဇူးအများကြီးတကယ်တင်တယ်နောက်ပြီးတော့အဲ့လိုလက်တွဲခေါ်ပေးရဲ့တငယ်ချင်းတွေအခွင့်အရေးပေးရဲ့သူတွေအားလုံးကျေးဇူးအများကြီးတင်တယ်အဲ့တော့အများကြီးလည်းရိုက်ကူးရေးမှာလည်းပြောစရာကောင်းခဲ့ပါတယ်တွေ့ကြုံလည်းရခဲ့ပါတယ်ဟုတ်အာမထင်ထားဘူးမထင်ထားဘူးဆိုတာဒိုက်တွန်းကတော့အရန်ကြိုက်တယ်ပေါ့ဇလန်းကိုရင်လည်းအရန်ကြိုက်တယ်ရိုက်ကြိုက်လို့လည်းရိုက်ခဲ့တာပေါ့နော်ဒါပေမဲ့ရိုက်တဲ့အခါမှာတော့ဟိုအရင်ကြီး pressure ကြီးဖိနေရင်လေကိုကရိုက်မဲ့ဟာကိုကိုရော့သွားမှာဆိုတာကျွန်တော်တွေးမိတယ်ထင်တယ်ပေါ့အားကြောင့်ရိုက်တဲ့ခါမှာအရင်ကြီးကောင်းမှမလားဘယ်လောက်ကြီးအောင်မြင်မလဲထင်အဲ့လိုမျိုးစိတ်တွေမထည့်ပဲနဲ့ဥမာကိုကဒီနေ့ဒီအခန်းရမှာဆိုလို့ဒီအခန်းကိုပဲလုံးဝ focus ထားပြီးတော့ရိုက်ရတာပေါ့အဲ့တော့လည်းပဲရိုက်ပြည့်ရဲ့ခါမှာတော့လုံးဝကိုကိုဘွားထုတ်ချထုတ်ကြတာလို့ပဲဟာပြီးသွားပြီပေါ့ဒါပေမဲ့အဲ့ပြီးသွားပြီဆိုဟာပြန်ပြီးတော့ဒီလိုလွှင့်တော့မှရှင်ဆိုလို့ရှိရင်ပိုးပြီး pressure ကြီးပြီလာဩခြိုက်ကြမလားပေါ့နော်ဒါပေမဲ့လည်းပဲအထင်အထက်ပေါ်ကြီးအများကြီးအားပေးကြအတွက်အများကြီးဝမ်းသာရတယ်ဟုတ်။ဟောတည့်ရဆိုတာကလေဒါကိုရိုင်းလည်းပဲတအားအတန်နားထောင်နေရတဲ့အချိန်ဆိုတော့လေဟိုကိုရိုင်းစပြီးကျွန်တော်ကာရက်တာလင်းထက်ကိုမိတ်ဆက်ကြရလည်းပဲထင်းထားတယ်အများကြီးပို့ပြီးတော့စိတ်ဝင်စားကြတယ်လက်ခံကြတယ်ဆိုတော့အများကြီးဝမ်းသာရပြီးတော့ဇလန်းပေါ်လည်းပဲသူတို့တအားကိုအဲဘယ်လိုခေါ်မလဲမျောလင်းကြတယ်ပေါ့နော်အဲ့တကယ်အခြေစူးအများကြီးတင်တယ်ပြီးတော့အထူးသဖြင့်စူးစမ်းကြရသူတွေအားလုံးကိုလည်းကျွန်တော်ဒီရပဲဂုံယူစကားပြောချင်တာပေါ့နော်ကိုရိုင်းရောတစ်ဖွဲ့သားလုံးရောအများကြီးပင်ပန်းခဲ့ကြရလဲအခုလိုတန်းနဲ့တကယ်ပင်ပန်းရကျွတ်နေပါဒါကရှေ့ဆက်ဖို့ခွန်အားဆိုတာထက်လေဟိုကိုယ့်ရဲ့မှတ်တိုင်တစ်ခုပေါ့နော်အဲ့လိုပဲပြောသုံးတော့မှာပေါ့မှတ်တိုင်တစ်ခုဟိုအရာကောင်းတစ်ခုကိုလောက်ခဲ့တဲ့ဒီ project ကောင်းတစ်ခုနဲ့ကြံခဲ့မှာတော့တသက်လုံးစာဆိုတော့တအားကိုပြောတယ်ဒါပေမဲ့ရှေ့ဆက်မဲ့ဟာလည်းပဲပို့ပြီးတော့ဟိုဒီထက်မကောင်းအောင်ဒီထက်မရော့သွားအောင်စူးစမ်းရမှာပေါ့နော်ဇလန်းရွေးချယ်ရခါမျိုးတွေရိုက်ကိုရခါမှာလည်းပဲပို့ပြီးတော့စူးစမ်းရမှာဒါကလေတကယ်အစ်တတယောက်အနေနဲ့လူမျိုး project ကောင်းတစ်ခုမှာလူမျိုး main တနေရာအနေနဲ့ရဖို့ဆိုတာကတအားခက်ခဲတယ်ဘာလို့ဆိုတော့ဟိုမင်းဆက်တို့လည်းပြောပြရအရင်ကန်ကောင်းတယ်ဒီလားဘာလို့ဆိုတော့သူတို့ဆိုလို့ရှိရင်လည်းအများကြီးနှစ်ချီပြီးစူးစမ်းခဲ့ရတာပေါ့နော်လူနေထိုင်အောင်ကျွန်တော်ကြောက်လည်းပဲပုံမှန်တိုင်းဟိုပုံဘာမှဟိုဓာကြီးကိုဒီနေရာရဖို့အတွက်စူးစမ်းအားထုတ်အရင်ကြီးသိရမလားဘယ်လိုခေါ်မလဲဒါနေရာကိုပေးပါဆိုတောင်းဆိုတာမျိုးမရှိဘူးမှပြောချင်တာမရှိဘဲနဲ့ကိုရိုင်းကိုကကိုလေးနေနေနဲ့ဒီနေရာကိုသိဆောင်မယ်ဆိုကိုတအားကန်ကောင်းတယ်ပေါ့ဒါပေမဲ့ကန်ကောင်းတဲ့နောက်မှာလည်းကန်ကောင်းတာထက်ပြိသက်လက်ခံတာပေါ့နော်ဘာလို့လဲဆိုတော့ကိုဘလောက်ပဲဟွာဖြစ်နေဖြစ်နေကိုပြိသက်ကအချစ်မနေဘူးပြိသက်ကလက်ခံမလို့ဆိုလို့ရှိရင်ဒီဇကားမှာလည်းကိုကလာပြီးတော့သိဆောင်မှာမဟုတ်ဘူးဘယ်သူမှလည်းကန်နိုင်မှာမဟုတ်ဘူးဆိုရတဲ့ပြိသက်ကိုလည်းတကယ်ကျေးဇူးအများကြီးတင်ပါတယ်ပြီးတော့အခုလိုလှုပ်ခွင့်ရတဲ့လည်းပဲတကယ်နေရပေးရသူအားလုံးကတကယ်ကျေးဇူးအများကြီးတင်ပါတယ်ပြောချင်ဆိုရင်ကေလာဆိုအဲ့လိုဆိုရင်မူ pressure တော့ရှိရပေါ့နော်ရှိရဒါပေမဲ့ကျွန်တော်ကျတော့ကျွန်တော်ရဲ့ပင်ကိုကအရင်ကြောက်နေရတဲ့အထက်မှာမပါဘူး
สวนเลยชิลูชินะไอ้สวนก็ชอบงานเราไล่แมงาเราไหนเนี่ยสุดเลยใส่เนี่ยเราตามยูมีอะไรปะแล้วเลยไปเราได้เข้ามาเลยไปปูปิโอทิ้งท่าเลยปูปิโอเซนพีเลยปะเนาะปิโอรับปีเดียร์เราลูกหลานเราว่าเลยสว่าเลยมันก็ใส่ใจไม่จำเป็นเราจะกว่าโมเล่เล่นน้ำไหมดามันไม่ดาวก็ตัวใส่ใจไม่ใช่ดาวอุตส่าห์ไม่ใช่กันเลยไปแกโอ้ปีปีออกมาเราเพื่อนไอ้ลมยูตัวใส่ใจจ่ายเฉยๆเลยไปคุยยังตัวเราเดี๋ยวสวยด้วยเราปูปิโอเป็นแมนดามันไม่เลยเป็นแมนเป็นแมนเลยไปรัสก้าปูปิโอเก่าไม่รู้จะนอทีเนี่ยปะแต่แกเก่าเนี่ยนะปิโอน่าจะเกลี้ยกล่อมเนี่ยเราเล่นเราติดเนี่ยพี่อ๋อโปรดแต่ละแค่ไม่พอเนาะทุกทีเราไม่อภัยอ๋อสารน้ำมันสั่งยาวอ่ะเราก็เราติดเนี่ยสารน้ำมันโซลูชันเราจะน้อยใหญ่มาบ้างแล้วส่วนคนนั้นไม่ได้ว่าจะน่าป้าพี่กิเลสที่แล้วมาเช่าไม่ดูสโลว์เลยเราพี่มาบ้างแล้วไม่โอ้เราเป็นไม่เลยไปเอาเยอะจะเนี่ยยามที่ไม่พี่ตัวไม่หามีอะไรจะน้อยเราพี่กันเนาะทั้งเต็มมีเช่าไม่พอเนาะอ่ะแล้วมีว่าจะน้อยพี่อ่ะไอ้เราไม่มาเปลี่ยนตัวไปจะน้อยที่เช่ามาเปลี่ยนจริงเดียวเปลี่ยนเดียวสว่าเลยโอ้สารน้ำโอ้แล้วแต่แกก้าวหลุดแกใจหลุดแกเส้นมันซ่าทำพิเศษจริงเนี่ยปอนเนาะตัวพิซซ่าก็เราพิมาเป็นลุยจังหวะหลุดชิมเบสรามยูยี่เดี๋ยวมาหูมาพิเศษจริงอุปนัสสารแล้วก็เลยติโยที่ก็โฟกัสท่าสิจริงเราจะน้องชื่อจันมาพิโยจริงเดี๋ยวบอกตัวเย่จะตัวเย่ใจจ้ะตัวเย่ใจเดียวจะน้องเจ้าว่าเรื่องฟิลิโยใจจ้ะจะเอาเมียผมมาเจ้าตัวทำหัวเจ้าตัวเจ้าตัวเด็ดทำไมเจ้าตัวเด็ดแล้วน่าปูเลยปอนเนาะแล้วเนี่ยสว่าเรื่องคู่กูวันนี้วงหงส์เราเชื่อว่าอ่าเรื่องแล้วออร่าบ้านเรื่องมีว่าเมียชีเมียอะไรสักทำไมเรื่องมีว่าเอเย่เนี่ยตัวเย่สุดแต่เจ้าเนี่ยเจ้าเนี่ยยูเอ